Hello, အားလုံးပဲမင်္ဂလာပါ။ The United ရှိကနေကြိုဆိုပါရစေ။ဆိုတော့ကျွန်တော်ဒီနေ့မှာဆိုလို့ရှိရင်တော့ဒါ16ရက်နေ့ရနောက်ဆုံးရထားတဲ့ Manchester United နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုကျွန်တော်ပြောသွားကြမှာတယ်။ဆိုတော့ဒီဗီဒီယိုကတော့ live မဟုတ်ခဲ့ဘူးပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်ညနေမှာတွားပြလေးရှိရပြပြလို့ရှိရင်လည်းည7နာရီမှဆိုလို့ရှိရင်လည်းဒါကျွန်တော်ညီကိုတို့ကိုဒါ press conference အကြောင်းအရာလေးတင်ပြနေရရှိတယ်ဆိုတော့ဗီဒီယိုနှစ်ခုကအရင်နီးကပ်သွားမှဆိုလို့ပေါ့နော်။ကျွန်တော်ဒါလေးကို6နာရီလောက်မှဒါတင်ထားပေးခဲ့ရခြင်းဖြစ်တယ်ပေါ့နော်။ဆိုတော့ဒါပေမဲ့လည်းစိတ်ဝင်စားဖို့ကောင်းတဲ့သတင်းတွေပါပါတယ်။ဒါပါလဲဆိုတော့ဟိုပေါ်တော့နီးပြပြတဲ့ဂျိုစီမော်ရီညိုကအဲ့ဒီပိုင်းကိုခေါ်ဖို့အတွက်လက်ရှိမှာပြင်ဆင်မှုတွေရှိနေတယ်ဆိုတဲ့အကြောင်းပြီးလို့ရှိရင်လက်ရှိမှာကျွန်တော်တို့ခုနကပြောတဲ့ဗာလဲဒီပေါ်တော့ကပ်တိန်လက်ပတ်ပြီးလို့ရှိရင်ပေါ်တော့ဒါအသင်းရဲ့အဝတ်အစားလေးကန်းတွေမှာအရှင်မပြေဘူးเนาะရိုနယ်ဒိုနဲ့မကွမ်းရကလည်းเนาะဒါကပ်တိန်လက်ပတ်ဘသူဆက်ပြီးတော့ဆက်ခံမလဲဆိုတဲ့ပုံစံမျိုးတွေပေါ်ထွက်ပေါ်နေတဲ့တည်င်းတွေကိုလက်ရှိမှာမကွမ်းရကပြန်ပြီးတော့ response လုပ်ထားတယ်ပြန်ပြီးတော့တုံ့ပြန်ထားတယ်ပေါ့ကိုတဲ့နီးကကျတော့ Marcus Rashford ကတည်မလားဟာအင်္ဂလန်ကစားသမားတွေကရိုနယ်ဒိုနဲ့ဆန့်ကျင်ဘက်ဖြစ်ကုန်ပြီဆိုပြီးတော့တရင်တွေကို Rashford ကတုံ့ပြန်ခဲ့တယ်လက်ရှိမှာ Maguire ကလည်းဒါ Daily Mail ရဲ့เนาะတယောက်ဖြစ်တဲ့ဒါပေါ့နော် David McDonald's ရဲ့ဒါ Two Books ကိုလည်းဘာသူတုံ့ပြန်ခဲ့တယ်ပေါ့ဒါအပြင် Fred ကလည်း Sky Sport နဲ့ပေါ့နော်သူ interview လုပ်ခဲ့တယ်ပေါ့နော်ဒါအဲ့ဒီ interview မှာကျွန်တော်တို့ရဲ့လက်ရှိအဝတ်အစားလဲကန်းအခြေအနေတွေတွေမှာကစားသမားချင်းချင်းအဆင်ပြေနေတယ်ဆိုတဲ့အကြောင်းအရာတွေသူပြောထားတယ်ဆိုတဲ့အခါကျတော့ဒါလေးတွေကိုကျွန်တော်အဓိကပြောသွားခြင်းပေါ့ဆိုတော့စိတ်ချပါဒီဗီဒီယိုကတိတ်တော့ရှည်မှာတော့မဟုတ်ပါဘူးเนาะဆိုတော့ okay အဲပထမဆုံးပြောချင်တာကလက်ရှိမှာကျွန်တော်အနေနဲ့ဒါအထူးထူးခြားခြားကဒါမကွမ်းရပဲမကွမ်းရကကျွန်တော်ခုနကပြောသလိုပဲဟိုဘောเนาะသူ့အနေနဲ့တိတယ်မလားသူနဲ့ရော်နယ်ဒိုရဲ့ဂျာမှာဘာမှအဆင်မပြေတာမရှိဘူးပြီးလို့ရှိရင်အခုလိုမျိုးဘောเนาะဒီအပိုင်းမှာထွက်ပေါ်နေတဲ့သတင်းတွေကလည်းသတင်းအတုတွေဘောเนาะသတင်းအတုတွေဆိုတော့ပြောရရင်တော့ဒီလိုမျိုးသတင်းတွေကိုသူ့အနေနဲ့တိတယ်မလားเนาะဒါဟိုပြန်ပြီးတော့အမြဲတမ်းဖြည့်ရှင်းပြီးတော့ post တင်ပြီးတော့ဖြည့်ရှင်းနေမှာမဟုတ်ဘူးတနည်းကနေလာမဲ့ပွဲစဉ်အတွက်ပဲသူအာယုံဆိုင်ထားတယ်ပေါ့ဒါပေမဲ့ပြောချင်တာကတော့ဗျာလက်ရှိလက်တော်ထွက်ပေါ်နေတယ်ဆိုတဲ့သတင်းတွေကသတင်းအမှန်မဟုတ်ဘူးပေါ့ဒါပေမဲ့အဲ့ဒီ Daily Mail ကတိတယ်မလားเนาะဒါသတင်းတောက်တယောက်ဖြစ်တဲ့ဒီမှာ David McDonald's ကကျတော့ရေးထားတယ်ကျွန်တော်ခုနကပေါ်မှာပြောခဲ့လို့ပဲမနော်မကွိုင်းရနဲ့တော့လက်ရှိမှာခရစ္စတီယာနိုရိုနယ်ဒိုကအဝစားလဲကန်းနဲ့မှာတိတယ်မလားတိတယ်မလားဘယ်လိုပြောမလဲဆိုတော့အဆင်မပြေမှုတွေရှိနေတယ်ဆိုတာကစားမနှစ်ယောက်ကြားမှာအဆင်မပြေတာမဟုတ်ဘူးပေါ့နော်အသင်းကောင်းဆောင်လက်ပတ်နဲ့ပတ်သက်ပြီးတော့အဆင်မပြေမှုတွေရှိနေတယ်ပြီးလို့ရှိရင်လည်းဟိုတိတယ်မလားဟယ်ရီမကွိုင်းရကလည်းပေါ့တိတယ်မလားကစားမားတွေဟာသူ့အပေါ်မှာယုံကြည်မှုနည်းလာတာကိုသူ့နေစိတ်ပူလာတယ်ပေါ့နော်တိတယ်ကစားမားတွေပေါ်မှာသူဩဇာမတောက်မညောင်းနိုင်တော့မှကစားမားတွေဟာသူ့ရဲ့နောက်ကိုနော် follow မလုပ်တော့မှဒါမျိုးတွေကိုကစားမားဖြစ်တဲ့မကွိုင်းရကစိတ်ပူနေတယ်ပြောဒါမျိုးတွေတတိနေထွက်လာတယ်ဒီလိုသတင်းတွေထွက်လာတဲ့နေရာမျိုးတွေမှာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေလက်ရှိမှာမကွမ်းရကကစားမားတွေကသူ့ကိုယုံကြည်စေချင်တယ်သူတိတက်ပို့ပြီးတော့ပိုကောင်းပြချင်တယ်ဆိုလို့ရှိရင်တော့ကစားမားတွေပေါ်မှာသူဩဇာဘလောက်ညောင်းလဲကစားမားတွေပေါ်မှာဩဇာဘလောက်ညောင်းခြင်းလဲဒါတွေကိုပြချင်တယ်ဆိုလို့ရှိရင်တော့ရှင်းရှင်းလေးပြမကွမ်းရကကွင်းထဲကစွမ်းဆောင်ရည်ကပို့ပြီးတော့ကောင်းမရမှာကျွန်တော်တို့အမြဲတမ်းပြောခဲ့တယ်ပေါ့နော်ဟိုလက်ရှိမှာသူတို့ကျွန်တော်မကွမ်းရကအသင်းကောင်းဆောင်ယာလူနဲ့မထိုက်တန်ဘူးမထိုက်တန်ဘူးဆိုပြီးတော့ပြောနေကြပြီမဲ့တက်ရှိတော့ဒီမှာတကယ်တမ်းကျတော့လေထိုက်တန်အောင်ဘာသူဘာလို့ပြနိုင်လဲဆိုတော့လေဘာမှလုပ်ပြနိုင်ခြင်းမရှိသေးဘူး။ဒါလိုမျိုးနေရာဒီမှာအသင်းရဲ့ဘက်ကတခြားကစားမားတွေဘက်ကစိတ်ပြက်လာမယ်ဆိုလို့ရှင်နေစိတ်ပြက်စရာပဲ။အဲ့ဒါမလား။အိုးသတင်းညီကဗျာတိကျမလား။တဌာနဌာနတစ်ခုဒီကမဟုတ်နော်။ဟောဒီလီမီကဟောနော်သူက journalist ဖြစ်တယ်ဗျာ။ဒါတော့ David McDonald's ကလည်းရေးတယ်။ဟိုတနေ့ကနော်။ဒါ German journalist တောက်ဖြစ်တယ်တိကျမလားနော်။ဒါ Christian Folk ကလည်းရေးတယ်။ဆိုတော့ဒါမျိုးကလေးတင်းနဲ့ပတ်သက်တယ်တိကျမလား။အများကြီးအများကြီးစိတ်ညစ်စရာသတင်းတွေအများကြီးတောက်ရောက်တက်လာပြီးတဲ့အချိန်မှာဟိုကစားမားကတုံ့ပြန်လိုက်ဒီကစားမားကတုံ့ပြန်လိုက်ဆိုပြီးကျွန်တော်ကြားလာရတယ်ဒီနေရာမျိုးတွေမှာကျွန်တော်ပြောချင်တာကဗျာတိတယ်မလားကျွန်တော်မြင်ရတယ်မင်းတို့ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေ professional ကစားမားတွေတယောက်အနေနဲ့ journalist တွေပေါ့နော်ဒါသတင်းမီဒီယာတွေဆိုတော့ကသူတို့ကို target ထားပြီးရေးမှာပဲမင်းအဆင်မပြေတာနည်းနည်းရှိလာလို့ရှိရင်မင်း3စားလောက်ခြေကားပြီးတော့ရေးမှာနော်ပြီးလို့ရှိရင်မင်းပွဲပေါ်မှာမင်းဒီစားကောင်းနေတယ်ဆိုရင်သူတို့ကအဲ့ဒီစားလောက်ပဲရေးမှာဒါပေမဲ့မကောင်းတာပေါ်လာပြီဆိုတော့ ਨੇ နော်အဲ့ဒီမကောင်းတာကိုသူကခြေကားပြီးရေးမှာပဲဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေပြောချင်တာကမတုံ့ပြန်နဲ့ဗျာဟုတ်တယ်မလားမတုံ့ပြန်နဲ့professional examiner တယောက်အနေနဲ့ဒီသတင်းတွေကိုဒါတို့ဖတ်ပြီးတော့ဒီသတင်းတွေကဖတ်ပြီးတော့တို့စိတ်ထဲမှာဒါတွေထားပြီးတော့ဗောနော်ပွဲပေါ်မှာ focus လုပ်နိုင်ခြင်းမရှိဘူးဆိုလို့ကျွန်တော်တို့ရဲ့ queen twin ကဆွမ်းဆောင်ရည်တွေကကြာဆင်းလာမှာပဲเนาะဆိုတော့ဟိုတနေ့ကကျွန်တော်ဟိုတစ်ခါကဟိုတနေ့ကမဟုတ်တစ်ခါကဗောနော်ဗာလဲဆိုတော့ပက်ကွာဒီူလာပြောထားတယ်မသိတယ်မလားဟို Ryan Sterling ကအဲ့ဒီချိန်ကအရန်ကောင်းနေတဲ့ချိန်မှာဗောနော်လက်ရှိမှာ Ryan Sterling ကဗောနော် Messi Ronaldo လိုမျိုးဗောနော်သူကနေအနေထားကိုရောက်ပြီလားဆိုပြီးတော့ journalist ကမေးခဲ့တဲ့ဗောနော်ခါမှာတင်ပါเนาะသူတော့ဟိုပြောထားတယ်သူကတော့ဒီမက်ဆီနဲ့ရိုနယ်ဒိုကိုရှင်နိုင်ဖို့ဘယ်ကစားမမပေါ်လာမှာမဟုတ်ဘူးပေါ့နော်ဒါအပြင်ပေါ့နော်ဟိုဘလို့ကြိုက်ဆိုတော့ Ryan Sterling နေနဲ့အဲ့ဒီသတင်းတွေကိုသူမဖတ်ဖို့လိုတယ်ပေါ့ Ryan Sterling နေနဲ့အဲ့ဒီသတင်းကိုသူမဖတ်ဖို့လိုတယ်အဲ့ဒီသတင်းတွေကိုသူမကြည့်မိဖို့လိုတယ် Social Media ကိုနော်သူ့အနေနဲ့ဒါကြည့်တာနော်ဒါ short ဖို့လိုတယ်ဆိုပြီးပြောထားတယ်ဘာကြောင့်လဲဆိုတော့အဲ့လိုသတင်းတွေကကြည့်မိလိုက်မယ်ဆိုရင်ကစားမတွေကစိတ်ထဲမှာဗျာရိုနယ်ဒိုလိုမက်ဆီလိုမျိုးတည်တယ်မလားဟိုအစင်တန်းတစ်ခုကိုရောက်ပြီဆိုပြီးတော့ချီးကျူးခံထားရတာတွေတည်တယ်မလားရှောက်နှိုင်းထားတာတွေသူတို့တွေ့ထားတဲ့ခါမှာဘလို့ကြိုက်ဆိုဘဝင်တော့မြင်မြင်သွားမှာပဲလေရိုနယ်ဒိုမက်ဆီဆိုတာကကြည့်တယ်မလားနော်ဒါနိုင်ရှင်နေရာမရှိတော့အောင်ကိုကောင်းတဲ့ကစားမနှစ်ယောက်ကိုသူတို့နဲ့ဒါတော့တိုင်းနဲ့တိုင်းခံတာဆိုတဲ့ကစားမတစ်ယောက်ကတော့ဒါဝန်တာသွားမှာပေါ့အဲ့လိုမျိုးနဲ့အဲ့လိုမျိုးစိတ်ထားပြီးတော့ကွင်းထဲမှာတိတယ်မှာအာယုံဆူဆဲမှုတွေနင်းလာမယ်ကိုလို့ဆရာရှိတာကိုမလုံနိုင်တာပေါ့ကိုဂွာဒီယိုလာကစိတ်ပူတာဘာလို့လဲဆိုတော့သ
तू आ कजामारी म्याजी को तू मैनेज लो के ले लो नो कबासिंग कजामारी म्याजी को तू मैनेज लो के ले तू सो ठेलू म्यू जारी को तू ब्लू पीसी याम ने कजामारी ब्लू नीठा टैव नियाम ने सो तू दी जे सो ठारी आप ही नो तब तू ने बाग पारी लगा प्योर हारे तैयारी को तू नी ने मच मफ़ा मी को लू रे बनो तेरी नी के जीरे यारी को तू मफ़ा मी को लू रे सुबह प्योर हारे ते के ले बे मैंने लशी मार चनोक ले दिए कजामारी का तेरी नी को फ़ा मी यू मम्मा गाओ मखे मैं ये नहीं पिला जा भी दे मा हो दी पी से लू जुरा रो दी मा पिला बो ब्या हो दी पी से मो दी पी रे को मो रा मो ब्या बेखे नी मो रा रो दी मा ना ले रे बो दाबी में तुरु का प्रोफेशनल एग्जामारी ब्या बरम ला नो दारी को तुरु नी ने उपेखा पिउ ना या मे बो नो मान ने तेरी नी शी रे मा ले तेरी नी शी रे उमा मान दी पी से मा दी पी दी डाइमो तेरी नी को तुरु का उपेखा पिउ ना या मे नो यूके मा गा जनो रु अमेन पिउ दुरु बे सोशल मीडिया आ काउ ने ती दे मा ला पिउ शिन सोशल मीडिया बो मा कजामारी वा काउ ला बी सुरु शिन ने बे ती दे मा ला अयान हुलु ने 69 दी लु ने 69 ने लौ जा रे कजामारी गा ए तेरी नी ट्वी दे पिउ शिन बोंई नी मिन ने बाय पिउ शिन क्वे बो मा आयु म साइन ने नो बु तुरु ये स्वन सोंग दी जा ला रे डामो री ट्वी या रे अगे म काउ मु सुरु शिन ने बे नो ဒီတယ်မလား UK ရဲ့ဘက်ကလူတွေကမကောင်းတဲ့တင်တာသူတို့တိတ်မကြီးတာတခြား channel တွေကမကောင်းဘူးဆိုတလိမ့်ပြီးတော့ရေးရတာဒါတွေကိုကစားမတွေကဒီတယ်မလား social media ဥမာမြင်နေဟာငါ့ကိုတော့ဒီလိုပြောနေတာငါ့ကိုတော့မဟုတ်တာတွေပြောနေတာငါတော့ဘယ်လိုပြန်ပြောလိုက်မလဲဆိုတာမျိုးကြီးကျွန်တော်တွေ့လာရတယ်။ဟာကျွန်တော်တို့အမြဲတမ်းဒီတယ်မလားဘယ်ကစားမကိုပဲဖြစ်နေဖြစ်နေကျွန်တော်တို့ကဟို channel list တွေပဲဖြစ်ဖြစ် social media ပေါ်မှာပဲဖြစ်ဖြစ်အတုံးပြင်တာတွေမျိုးနဲ့တွေ့ရတာတိတ်မရှိဘူးဗျာရေးတာတွေအမြဲတမ်းရှိဒါပေမဲ့တုံးပြင်တာတိတ်မရှိဘူးတုံးပြင်တာဘယ်လိုမှမရှိဘူးဒါပေမဲ့ကလတ်တင်ရဲ့ကစားမတွေကပဲတော်တော်များများတုံးပြင်နေတာဒါမျိုးတွေကဖက်မိတယ်ပေါ့နော်ဖက်မိတယ်ဆိုလို့ရှိရင်တောင်မှဒါတွေကဥပိ္ပခပြုထားနိုင်ရမယ့်ຢာတွေကိုကိုမကောင်းပြောမှတော့ဗျာဒီမှာကျွန်တော်တို့ဆိုလို့ရှိရင်လည်းဥမာ Facebook page တွေဘာတွေမှာကျွန်တော်ရှိရပဲเนาะအဆဲကြတဲ့သူတွေရှိတယ်မဆဲကြတဲ့သူတွေရှိတယ်ဒါပေမဲ့ဆဲကြတာတွေကိုကျွန်တော်ကမြင်နေရတာပဲဒါပေမဲ့ကိုကဘာမှမတတ်နိုင်ဘူးလေကိုအတွေးမြင်နေမတူလို့ဒီတယ်မလားကိုကိုသဘောမကျဘူးဆဲတာ Okay ဥပိ္ပခပြုထားတယ်ဒါခါလီမှာလည်းမလူဝဲဘက်နဲ့ဆဲတာတဲ့သူတွေရှိရတယ်ဒီတယ်မလားဥပိ္ပခမပြုဘဲနဲ့ block တာတွေเนาะ page ကနေ ban တာတွေလောက်ရတာပဲပြောချင်တာကဟိုဘယ်လိုလဲဆိုတော့ဒါအများကြီးလိုက်ပြီးတော့ response လုံးမနေဘူးလူတွေဗျာဆိုတော့လက်ရှိမှာ collective exam တွေကတော့ကြည့်နော် market rush ဆိုလို့ရှင်သူတို့ဒီလိုပြောခံရတယ်အဲသူစိတ်ထဲမှာရှိသွားပြီသူစိတ်ထဲမှာရှိသွားပြီသူဘလို့သဘောထားမလဲသူစိတ်ထဲကနေဖြောက်နိုင်မလားမဖြောက်နိုင်ဘူးလဲကျွန်တော်မသိပြန်လူတယောက်ကခုမကောင်းချောင်းကိုပြောတဲ့ခါမှာစိတ်ထဲမှာဖြောက်လို့ကိုမရဘူးနော်စိတ်ထဲမှာဖြောက်လို့ကိုမရဘူးပြီးလို့ရှင်လက်ရှိမှာမကွမ်းရဆိုလည်းအဲ့လိုပဲနော်သူဆိုလို့ရှင်အရင်ရေးကြည့်တဲ့ rule ဗျာနော်အတင်းကောင်းဆုံးတရားရဲ့ rule ဒါမို့နေရာမျိုးမှာသူကမဟုတ်မှာပြောခံတယ်ဆိုတော့လက်ရှိမှာသူတုံ့ပြန်ထားတယ်အဲ့ဒီသူကွယ်ကသာနော်ဒီမှာဆက်ပြီးတော့ဒါမို့ဒီကိုတုံ့ပြန်တော့မှာမဟုတ်ဘူးနော်လာမယ့်တနင်္ဂနွေနေ့ပွဲပေါ်မှာအယုံဆိုင်သွားမယ်လို့သာပြောတာတကယ်ရောသူအယုံဆိုင်နိုင်ပါမလားတကယ်ရောသူအဲ့လိုမျိုးထပ်ပြီးတော့မတုံ့ပြန်နိုင်မယ်နေနိုင်ပါမလားဒါတွေကကျွန်တော်အနေနဲ့စဉ်းစားတော့မရတကယ်တမ်းကဒါတွေကဆိုရှယ်မီဒီယာပေါ်မှာသူတို့ဖတ်မိခဲ့ရင်တောင်မှမတုံ့ပြန်မယ်ຢာတွေနော်ဒါ professional examiner တယောက်အနေနဲ့ပြောပါတယ်နော်ဆိုတော့ကလတ်တင်းရဲ့ဘက်ကဓာမှုဒီအားနေနေတယ်ကျွန်တော်တို့ဒါတွေနောက်ချောင်းနောက်ဘက်မှာနောက်ချောင်းတွေ့လာရတယ်ကလတ်တင်းရဲ့ဘက်ကကွင်းထဲမှာကျွန်တော်တို့ယုံကန်နေရပါတယ်ဆိုမှနော်ကွင်းပြင်မှာလည်းကျွန်တော်တို့ကတကယ်ကိုနော်ကလတ်တင်းရဲ့ဘက်ကနော်အဖက်နော်အဆဆဘက်ဘက်ရရနော်တိုင်ဘက်နေတဲ့နေသားကြီးမှာရှိနေတယ်ကျွန်တော်ဘလိုမျိုးတွေဓာတွေကိုဆက်ပြီးတော့ကင်ပြေသွားမယ်တော့ကျွန်တော်မသိဘူးနော်ဒါဒါတိတ်တော့ကောင်းတဲ့အရာတွေတော့ကျွန်တော်တို့မထင်ဘူးဗျာနော်ဆိုတော့ okay အဲဒါကတော့လက်ရှိမှာဟယ်ရီမကွမ်းရကပြောထားတာပေါ့နော်ဆိုတော့နောက်တစ်ခုကဒါဖရက်ကပြောထားတယ်ဘယ်လိုလဲ Sky Sport နဲ့သူကတော့ပြောထားတယ်နော်ရော့တင်မှာဆိုလို့ရှိရင်ဘယ်တော့သူ့အနေနဲ့နော်အဲဆိုတော့ဗာလဲဆိုတော့အဲတော့ကလတ်တင်းရဲ့တည်တယ်မလားဝဆာလေကန်နဲ့မှာဆိုလို့ရှင်တော့ကစားမတွေကအချင်းချင်းအပြန်လန်လေးစားမှုရှိကြတယ်ဘာပြဿနာမှမရှိဘူးပေါ့နော်ဆိုတော့ဟောပြီးလို့ရှင်သူကပြောထားတယ်လက်ရှိလို့တည်ကျွန်တော်တို့ကလတ်တင်းရဲ့ဝဆာလေကန်တွေကအချင်းချင်းတွေကအရန်ရန်ကိုကောင်းနေပါတယ်နော်ဒီရပိုင်းနေမှာဆိုလို့ရှင်တော့ကျွန်တော်တို့တည်တယ်မလားတော့ဒါမဟုတ်မမှန်တဲ့သတင်းတွေဒါ fake news တွေကိုလက်ရှိလို့တည်မှာအများကြီးတွေ့နေရတယ်တည်တယ်မလားဒါပေမဲ့ရောတည်မှာကျွန်တော်တို့ကလတ်တင်းရဲ့ဝဆာလေကန်တွေကအချင်းချင်းကသူတို့ရေးထားတယ်လို့မဟုတ်ဘူးအရန်ကိုအစဉ်ပြေကြတယ်ပေါ့နော်ဆိုတော့နော်အချင်းချင်းလည်းတယောက်နဲ့တယောက်ကူညီပေးဖို့အများအားကြိုးပမ်းကြတယ်။ဒါအပြင်ကျွန်တော်တို့ရဲ့တိတယ်မလားရီမန်းချက်တွေကလည်းအားလုံးကဒန်းတူပဲ။ဆိုတော့ပြောချင်တာကအဝဆာလေကန်တွေကအချင်းကြီးကဖရက်ကတော့ပြောထားတယ်။အားလုံးကအဆင်ပြေတယ်ပေါ့။ပြီးလို့ချင်းသူကဆက်ပြောထားတယ်။ဒါကတော့တခြားကစားမကြီးနဲ့ပတ်သက်လို့ပါနော်။ကစားမကြီးကအသိမှမပြောမရှင်းဘူးဖြစ်နေတယ်။ဘာညာသတင်းတွေထွက်လာတဲ့အခါမှာသူကဘာပြောလာလဲဆိုတော့နော်တိတယ်မလားမန်နေဂျာတယောက်တည်းကစားမတိုင်းကိုပြောအောင်ထားနိုင်မှုဆိုတာကမလွယ်ဘူးပေါ့နော်။ဘာလို့လဲဆိုတော့ကစားမတိုင်းကပွဲကစားခြင်းကြတယ်။ဒါပေမဲ့မန်နေဂျာကကျတော့ကစားမတိုင်းကိုပွဲထုတ်ပြလို့မဖြစ်ဘူး။ဟုတ်လေဆိုတော့ပွဲကစားခွင့်ရတာဒီ7ယောက်နဲ့နော်လူသားလေးလာကြီး3ယောက်မှ9ယောက်ကြာရှိတယ်ဆိုတော့ကစားမတိုင်းကိုတော့ပြောအောင်တော့ထားနေကြတာမဟုတ်ဘူးကွနော်ဒါပေမဲ့ကျွန်တော်တို့ကအချင်းချင်းနဲ့နားလေကြတယ်ကျွန်တော်ဒီမှာပွဲထုတ်ခွင့်ရဖို့တည်းဒီတဲ့ပူကောင်းမှုလိုတယ်ဆိုတော့ကိုလေကျွန်တော်နားလေကြတယ်နော်ဒါအပြင်ကွနော်ကိုပူကောင်းမှုတွေအမြဲတမ်းကြိုးပမ်းကြတယ်ပေါ့လက်ရှိလိုတယ်မှာတော့သူဓာမူရီတော့ပြောလာတယ်ဗျโอเคအဲ့လိုမျိုးဆိုတဲ့ကကျတော့ frag ကတော့ဒါမျိုးပြောလာတယ်ပေါ့မှန်သည်ဖြစ်စီမှားသည်ဖြစ်စီเนาะသူကဒါကြီးကလည်းလို့တင်မှာဒီအပိုင်းတိုးတွေမှာဒီလိုမျိုးသတင်းတွေအများကြီးတွေ့လာရတယ်ဆိုတော့ကျွန်တော်တို့ကဒါကြီးကိုခံမှန်းလို့ရနေပြီဟုတ်ပါမလားမဟုတ်နိုင်ဘူးလားဆိုတော့ကျွန်တော်တို့ကခံမှန်းလို့ရနေเนาะဟုတ်သည်ဖြစ်စီမဟုတ်သည်ဖြစ်စီကျွန်တော်ကတော့ပြောနေတာကရှင်းရှင်းလေးရယ်လက်ရှိမှာကစားမားတွေအနေနဲ့ဒါတွေကိုမတုံ့ပြန်ဘူးလို့တယ်
เนาะဒီလက်ရှိမှာဖရက်ပြောသူကိုဖြစ်ပါစေလို့ပဲကျွန်တော်မျှော်လင့်တာပါဗျာเนาะဆိုတော့โอเคကျွန်တော်ထားပါเนาะကျွန်တော်ဒါနောက်ထပ်အပြောင်းအရွှေ့အကြောင်းလေးကျွန်တော်ပြောရအောင်เนาะဒါလေးပြီးလို့ရှင်တော့ဒီဗီဒီယိုလေးကကျွန်တော်ပြီးပါပြီเนาะဆိုတော့โอเคဒါကပါလဲဆိုတော့လက်ရှိမှာအီတလီယန်ဂျာနယ်တွေကပေါ်ပြလာတာပါဒါကိုမန်ချက်စတာပြည်နယ်နျူးစ်ကလည်းထပ်ပြီးတော့ပေါ်ပြလာတယ်ဒါကပါလဲ
say with our machine, a yantabo jani. Pinaga, any buying go to call you getting a hurry to call you get at in a pilariaga, and you know, to call you getting a Mionija and Yaina call you get it, Leshi Maro, United Martin, and Bergazagoni, Mayabu, Pilusi, Ruma, the Kansas Masolution, a bed, Druga, the Makazamaga, and Yaji, Yidwishi, Dari, Babe, Ruma, the Kansas Masolution, a bed, Luetta, the Shin, the Luetta, the Pizzi, Nine Budwe, Morinuga, and what Rodin Masolution, or buying go coaching a ball. Not through a manage, Conamaro, Jim, buying Guru, Jonagaro, Dimla. ตั๋วสีจมมาเลยเนาะกลัดติมาเลยปั๊วทุกข์กันมาไม่อยากกลัดติมาปั๋วทุกข์ก็ไถ่แต่มีไถ่แต่เนี่ยปั๋วทุกข์ก็ไม่อยากสู้มาแล้วเปียถั่วตัวละกองซูมเลยเนาะดําล่ะเนาะกลัดติมากะดีเจ้าหน้าฤาสึกไปแล้วบลูพี่ชิ้นลําเลยเว้ยจรเราจี้อ่ะมั้ยเนาะรอติมาแล้วปั๋วตาเอริบายกูนี้ปะไปแต่จุซิมอร์นิงว่าขอจริงเลยสรเอาโอเคสรญิณีก็รอดีตินลีดีบาเว้ยเนาะสรไปตัวกองในตินเนาะไม่รู้ว่าเปียติมาไหนมั้ยเลยถ้าท้องแต่ได้มั้ยอ
press conference reaction ni de ko chano set pi lo twi ja ba me so lo chi chu a pi ka ne new mya a lu ko chi su mya ai de ma le chano lo naw the video di ma set le twi ja ba me a lu ko chi su ba